အားလုံးပဲမင်္ဂလာပါ WALH Education Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ကျွန်တော်တို့ Microsoft Excel မှာတော့အစီအစဉ်တစ်အနေနဲ့ time function ကိုတင်ဆက်မြောက်ပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့ဒီနေ့time function အပိုင်းတစ်အနေနဲ့ကျွန်တော်တို့ noun function ကိုသုံးပြီးတော့ကျွန်တော်တို့အချိန်တွေကိုထုတ်သွားမှာဖြစ်တယ်ပြီးတော့ခါကျတော့ကျွန်တော်တို့ရရှိလာတဲ့အချိန်တွေပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ရက်တွေလတွေနှစ်တွေကျွန်တော်တို့ format အမျိုးမျိုးပေးပြီးတော့ကျွန်တော်တို့အချိန်တွေကိုပြန်လဲတစ်ခုချင်းစီပြန်ပြီးတော့စစ်ထုတ်သွားမှာဖြစ်ပါတယ်ဒီမှာဆိုရင်ပထမအဆုံးအနေနဲ့ကျွန်တော်တို့noun function ကိုသုံးမှာဖြစ်တယ်ဆိုတော့ noun function ဆိုတာကိုကျွန်တော်တို့လုပ်လိုက်ရင်ကျွန်တော်တို့ပါရမှာလဲဆိုရင်ကျွန်တော်တို့ရဲ့လက်ရှိအချိန်လက်ရှိနေ့ရက်ရဲ့အချိန်ရဲ့ရရှိမှာဖြစ်ပါတယ်ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့noun function ကျွန်တော်တို့ဘာမှထည့်ဆရာမလို့ကျွန်တော်တို့ noun function noun ပဲကွင်းစားကွင်းပိတ်နဲ့ထည့်ပြီးတဲ့ခါကျတော့ဒီမှာကျွန်တော်တို့ enter နှိပ်လိုက်မယ်ဆိုရင်ဒီမှာဆိုရင်ဒါကလရဲ့ရက်ရဲ့နေ့ရဲ့ဒီမှာအချိန်ရဲ့ရရှိသွားမှာဖြစ်ပါတယ်ဆိုတော့ဒီကနေပြီးတော့ကျွန်တော်တို့က noun function ကနေကျွန်တော်တို့နေ့ရက်နေ့ပြီးတော့အချိန်ရရှိမှာဖြစ်တယ်ဆိုတော့ဒီကနေပြီးတော့ကျွန်တော်တို့ format ပြောင်းလို့ရတယ်ဆိုတော့ဒီမှာကျွန်တော်တို့ format ပြောင်းချင်တယ်ဆိုရင်ဒီကနေပြီးတော့ဒီ number မှာရှိတဲ့ format ဒီ custom တဲ့ကိုကျွန်တော်တို့သွားပြီးတော့ကျွန်တော်တို့ပြောင်းလို့ရတယ်ဆိုတော့ဥပမာကျွန်တော်တို့ရဲ့ date ကဒီမှာလရက်နေ့ဖြစ်နေတယ်အချိန်ရယ်ဆိုတော့ကျွန်တော်တို့ကဘယ်လိုဖြစ်စေချင်လဲဆိုရင်ကျွန်တော်တို့ကရက်ရယ်လရယ်နေ့ရယ်အချိန်မှာဆိုရင်နာရီရယ်မိနစ်ရယ်စက္ကန့်ရယ်ကျွန်တော်တို့ဖြစ်စေချင်တယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ပြောင်းလို့ရပါတယ်ဆိုတော့ဒီဟာလေးကိုကျွန်တော်တို့ select လုပ်ပြီးတော့ဒီ number ဒီထဲကိုဝင်သွားတယ်ပြီးတော့ခါကျတော့ဒီ number format မှာကျွန်တော်တို့ custom ကိုဝင်ပြီးတော့ဒီမှာကျွန်တော်တို့တွေ့ရှိရတဲ့အတိုင်းပဲကျွန်တော်တို့မှတ်ထားတဲ့ဟာကျွန်တော်တို့ format ပေါ်နေတဲ့ဟာလေးဒီမှာတွေ့ရှိရမှာဖြစ်တယ်ဆိုတော့ကျွန်တော်တို့ format ပြောင်းချင်တယ်ဆိုရင်ဒီနေရာမှာကျွန်တော်တို့ပြောင်းရမှာဖြစ်ပါတယ်ဆိုတော့ဒီမှာဆိုရင်ဒါကျွန်တော် format ဖြတ်လိုက်တဲ့အချိန်မှာဒီဟာရဲ့တန်ဖိုးကဒီကဏ္ဍဖြစ်သွားတယ်ဆိုတော့ကျွန်တော်တို့ကပထမဦးဆုံးအရင်ကျွန်တော်တို့ကရက်ကိုလိုချင်တယ်ဆိုတော့ဒီထဲမှာရက်ကိုဘာနဲ့ပြလဲဆိုတော့ကျွန်တော်တို့ဒီတစ်လုံးဒါမှမဟုတ်ဒီနှလုံးနဲ့ပြတယ်ဆိုတော့ဒီထဲမှာကျွန်တော်တို့ဒီတစ်လုံးယူလိုက်မယ်ဒီနှလုံးကျွန်တော်တို့ဒီနှလုံးယူလိုက်မယ်ပြီးတော့ခါကျတော့ကျွန်တော်တို့ရဲ့တစ်ခုနဲ့တစ်ခုခြားတဲ့နေရာမှာကျွန်တော်တို့ပါထားခြင်းလဲကျွန်တော်တို့ဒီလို slash ထားခြင်းတယ်ဆိုရင်လည်းဒီမှာကျွန်တော်တို့ slash ထားလိုက်ရင် slash ပေါ်လာမယ်slash မဟုတ်ဘူးကျွန်တော်တို့တခြားထားခြင်းတယ်ညီမျှခြင်းထားခြင်းတယ်ဆိုရင်ကျွန်တော်တို့ညီမျှခြင်းပေါ်လာတယ်ဒီမှာဆိုရင်ဒါကျွန်တော်တို့ရမယ့်အဖြစ်ဖြစ်တယ်ကျွန်တော်တို့ဒီဟာလေးထားမယ်ဆိုတော့ဒီပြီးသွားတဲ့ခါကျတော့ကျွန်တော်တို့ month ကိုကျွန်တော်တို့နှလုံးထားမယ်ကျွန်တော်တစ်လုံးထားလဲရတယ်တစ်လုံးပဲထားရင်ကျွန်တော်တို့ m တစ်လုံးပဲထားရင်လာတော့ကကျွန်တော်တို့ကဏ္ဍတစ်လုံးပဲပေါ်မယ်ကျွန်တော်တို့ m နှလုံးထားရင်ကျွန်တော်တို့ကဏ္ဍနှလုံးစာနေရာပေါ်မယ်ဆိုတော့ဒီဟာလေးပဲပြီးတော့ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ hyphen ထားချင်လဲရတယ်ကျွန်တော်တို့အဆင်ပြေလိုမျိုးကျွန်တော်တို့ format ကိုကျွန်တော်တို့ပြန်ပြင်လို့ရတယ်ဆိုတော့ဒီမှာကျွန်တော်တို့ month ပြီးသွားပြီကျွန်တော်တို့ year အတွက်ကိုဒီမှာသူက y နဲ့ဖော်ပြတယ် y သေးနဲ့ဖော်ပြတယ်ကျွန်တော်တို့ year တစ်လုံးချင်းရင် year တစ်လုံးနဲ့နှလုံးနဲ့ချင်းရင်ဒီမှာ23ဆိုတော့သူကဖော်ပြတယ်ဆိုတော့ကျွန်တော်တို့ကလေးလုံးလုံးလိုချင်တယ်ဆိုရင်ကျွန်တော်တို့က y ကိုလေးလုံးလုံးကျွန်တော်တို့ရေးပြလိုက်မယ်ဆိုတော့အဲ့ဒါဆိုရင်ကျွန်တော်တို့ year ရရွယ်ဖြစ်တယ်ဆိုတော့ပြီးတော့ကျွန်တော်တို့ကအချိန်ကိုကျွန်တော်တို့ space bar ပေးလိုက်မယ်ကျွန်တော်တို့ space bar ချားခြင်းလို့ကျွန်တော်တို့ space bar ပေးလိုက်တယ်ပြီးတော့အချိန်မှာကကျွန်တော်တို့နာရီရယ်မိနစ်ရယ်စက္ကန့်ရယ်ကျွန်တော်တို့လှူခြင်းတယ်ဆိုတော့ကျွန်တော်တို့နာရီအတွက်ကိုကျွန်တော်တို့ hh ပေးလို့ရတယ်ပြီးတော့ခါကျတော့ဒီမှာမိနစ်ဆိုင်ဒီနေရာမှာကျွန်တော်တို့
comma ခံလဲကျွန်တော်တို့ comma ခံလို့ရတယ်မိမိကြိုက်တဲ့ဟာကိုမိမိခံလို့ရတယ်ကျွန်တော်တို့ slash လဲထပ်ခံလို့ရတယ်ဆိုတော့ဒီနေရာမှာမှတ်ရလွယ်အောင်ကျွန်တော်တို့ဒီတိုင်းပဲကျွန်တော်တို့ပုံမှန်တိုင်းပဲကျွန်တော်တို့ဒီ column လေးနဲ့ကျွန်တော်တို့ခံမယ် hour ပြီးတော့ minute အတွက်ကျွန်တော်တို့ minute အတွက်လဲသူက m ပဲဆိုတော့ဒီမှာကျွန်တော်တို့ m နှလုံးထားလိုက်တယ်ကျွန်တော်တို့ m တစ်လုံးထားမယ်ဆိုရင်တစ်လုံးစာပဲပေါ်မယ် m နှလုံးထားရင်ကျွန်တော်တို့နှစ်နေရာစာရမယ်ဆိုတော့ဒီမှာဆိုရင် minute ပြီးရတဲ့ခါကျတော့ဟောဒီမှာကကျွန်တော်တို့ second မပါဘူးကျွန်တော်တို့ second ကိုကျွန်တော်တို့ထည့်လို့ရတယ် second ကပါလဲဆိုတော့ ss s နဲ့ပေါ်ပြတယ်ကျွန်တော်တို့ s တစ်လုံးပဲဆိုရင်ရတယ် s နှလုံးလည်းရတာဆိုတော့ကျွန်တော်တို့ s နှလုံးထည့်လိုက်မှာဆိုတော့ဒါကကျွန်တော်တို့ဖန်တီးလိုက်တဲ့ကျွန်တော်တို့လိုချင်တဲ့ format မျိုးဖြစ်တယ်ဒီဟာကိုကျွန်တော်တို့ကြိုက်တယ်လို့မျိုးကျွန်တော်တို့ထည့်သွင်းရေးတဲ့အတိုင်းဒီမှာဒီဘက်မှာအဖြေပြန်ပေါ်တော့မှာဖြစ်တယ်ဆိုတော့ဒါကိုကျွန်တော်တို့ဒီ format ကိုကျွန်တော်တို့ကျင့်နေပြီဆိုရင်ဒါကိုကျွန်တော်တို့ okay နှိပ်လိုက်မယ် okay နှိပ်လိုက်မယ်ဆိုရင်ဒီမှာသူရှိတဲ့အတိုင်းပဲကျွန်တော်တို့ရေးထားတဲ့ format တိုင်းထွက်လိုက်ပဲဖြစ်တယ်ဆိုတော့ဒီမှာက24ရက်3လ /2023 2207 59ဖြစ်တယ်ဆိုတော့ဒီထဲနောက်တစ်ခုကကျွန်တော်တို့ဒီတန်ဖိုးထဲကနေပြီးတော့ကျွန်တော်တို့ဒီ day တို့ month တို့ year တို့ကိုကျွန်တော်တို့ထုတ်နှုတ်မှာဖြစ်တယ်ကျွန်တော်တို့ function နဲ့မထုတ်နှုတ်ဘူးကျွန်တော်တို့ format နည်းအားဖြင့်ကျွန်တော်တို့ထုတ်နှုတ်မှာဖြစ်တယ်ဆိုတော့ဒီဟာကိုကျွန်တော်တို့အရင်ဟိုတာလုပ်လိုက်မယ်ဒါကိုကျွန်တော်တို့စလုံးပေါင်းအရင်သေးလိုက်မယ်ဆိုတော့ဒီဟာကိုကျွန်တော်တို့ဆက်လက်ပေးလိုက်မယ်ဆိုတော့ဒီနေရာမှာဆိုရင်ကျွန်တော်တို့ day အတွက်ခေါင်းကလိုမျိုးပဲကျွန်တော်တို့ format ကနေတော့သွားမယ်ကျွန်တော်တို့ day လို့ချင်တယ်ဆိုရင်ဒီဟာကိုထောက်တယ်ပြီးတော့ခါကျတော့ဒီမှာ number format ထဲကိုဝင်တယ် number format ထဲကိုဝင်တယ်ပြီးတော့ခါကျတော့ဒီမှာကျွန်တော်တို့ကဒီထဲကနေတော့ကျွန်တော်တို့ day လို့ချင်တယ် day လို့ချင်တယ်ဆိုရင်ကျွန်တော်တို့ဒီမှာ d ပေးလိုက်ရင်ကျွန်တော်တို့ day ရပြီd ဆိုတော့ကျွန်တော်တို့ d ကိုဆိုလိုခြင်းဖြစ်တယ်အမှကျွန်တော်တို့ okay နှိပ်လိုက်မယ်ပြီးတော့ခါကျရင်ဒီမှာကျွန်တော်တို့ month အတွက်ကျွန်တော်တို့ format ထဲကနေသွားမယ်ဆိုရင်ဒီမှာဒီနေရာမှာကျွန်တော်တို့ month အတွက်ဆိုရင်ကျွန်တော်တို့ m တစ်လုံးဆိုရင်တစ်လုံးပဲပေါ်မယ်နှလုံးပေးရင်ကျွန်တော်တို့နှလုံးစာနေရာပေါ်မယ်ဆိုတော့ကျွန်တော်တို့ month ကအများဆုံးနှလုံးထိရှိတာဖြစ်တဲ့အတွက်ကျွန်တော်တို့ mm လို့ပြီးရင်ပို့ဆင်ပြေတယ်ဆိုတော့ဒီမှာကျွန်တော်တို့ဒါ okay နှိပ်လိုက်မယ်ဆိုရင်ဒါ3လပိုင်းဆိုတဲ့ဟာထွက်လာပြီပဲဖြစ်တယ်ဆိုတော့ဒီမှာဆိုရင်လည်းဒီမှာကျွန်တော်တို့က year အတွက်ဆိုရင်ကျွန်တော်တို့တည်တံ့ဆိုရင်ဒီမှာကျွန်တော်တို့ yy ဆိုနှလုံးပဲ year ကအများဆုံး၄လုံးရှိတယ်ဆိုတော့ဒီဟာဆိုရင်ကျွန်တော်တို့၄လုံးပေးလိုက်မယ်၄လုံးပေးလိုက်မယ်ဆိုရင်ဒီမှာ2023ဆိုပြီးတော့ထွက်လာပြီဆိုတော့ဒီနေရာမှာပဲကျွန်တော်တို့ကဘာလုပ်ချင်တာလဲကျွန်တော်တို့ဘာလဲကျွန်တော်တို့ format အတစ်တစ်ခုကျွန်တော်တို့ပြန်ရင်တော့ရေးမယ်ဆိုတော့ကျွန်တော်တို့က year ရဲ့ month ရဲ့ day ရဲ့ကြားထဲမှာ hyphen လေးတွေနဲ့ကျွန်တော်တို့ခန့်ချင်တယ်ဆိုတော့အဲ့ဒါတော့လဲဆိုတော့ကျွန်တော်တို့ year အတွက်ဆိုရင်၄လုံးမှာ၄လုံးပြီးတော့ကျွန်တော်တို့ hyphen ခန့်တယ်ပြီးတော့ခါကျတော့ month အတွက်က2လုံးပြီးတော့ခါကျတော့ day အတွက်က2လုံးဆိုတော့ဒီမှာဆိုရင်မှာသူရှိတဲ့အတိုင်းပဲကျွန်တော်တို့ပြောင်းသွားတဲ့ format အတိုင်းကိုကျွန်တော်တို့ပြန်ရရပဲဖြစ်တယ်ဒီကနေပြီးတော့ခါကျတော့ဒီကနေပြီးတော့ကျွန်တော်တို့အချိန်နာရီကိုထုတ်မယ်နာရီဆိုတာလေခုနက hh ဆိုရင်ဒီမှာကျွန်တော်တို့နာရီရပြီဒါလည်းကျွန်တော်တို့ဒီမှာ format နေရာဖြစ်ဆိုဝင်သွားမယ်ဆိုရင်ဒီမှာကျွန်တော်တို့ mm ဆိုရင်ဒီမှာဆိုရင်ကျွန်တော်တို့ပြဿနာတစ်ခုတွေ့တယ် mm ကျွန်တော်တို့ဒီထဲမှာကျွန်တော်တို့သုံးတာကကျွန်တော်တို့ mm လို့သုံးလိုက်တဲ့အချိန်မှာ mm လို့ကျွန်တော်တို့ okay နှိပ်လိုက်တဲ့အချိန်မှာသူက month နဲ့သွားပြီးတော့တူတယ်ဆိုတော့ဒီကောင်နဲ့ဒီ month နဲ့ minute နဲ့အသုံးနှုန်းကတူတူပဲဖြစ်တယ်ဆိုတော့ကျွန်တော်တို့ကဒီမှာ minute ကိုတက်တက်ကျွန်တော်တို့
ခွဲပြီးတော့လုပ်လို့မရဘူးဆိုတော့ကျွန်တော်တို့ mm လို့ရေးလိုက်ရင်သူက month ထဲကိုစည်ရင်းဝင်သွားတယ်ဒါကြောင့်ကျွန်တော်တို့ minute ဆိုရင်နာရီရဲ့ minute ရဲ့ရေးမှာပို့ပြီးတော့အသိပဲရှိတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ကဒီဟာကိုဖြည့်ရှင်းဖို့အတွက်ဆိုရင်ကျွန်တော်တို့နာရီနဲ့တွဲပေးရမယ်ဆိုတော့ဒီမှာ format ထဲပြန်သွားမယ်ဒီမှာဆိုရင်ကျွန်တော်တို့ hour ထည့်ပေးမယ်ခုနလိုပဲကျွန်တော်တို့ mm ထည့်ပေးလိုက်မယ်ဆိုရင်ဒီမှာ hour နောက်မှာလိုက်တာက minute ဖြစ်တယ်ဆိုတော့ auto တန်တိသွားပြီပဲဖြစ်တယ်ဒါကြောင့်ဒီနေရာမှာကျွန်တော်တို့ရဲ့အဖြေက hour minute ဆိုရင်22နာရီ73မိနစ်ဖြစ်သွားတယ်ပြီးတော့နောက်တစ်ခုကကျွန်တော်တို့ second အတွက်ကလည်းခုနကသိရှိပြီးတိုင်းပဲကျွန်တော်တို့ဒီမှာဆိုရင် format မှာဆိုရင်ကျွန်တော်တို့ ss ပေးလိုက်ရင်ဒါကျွန်တော်တို့ second ရမှာဖြစ်တယ်ဆိုတော့ဒီအချိန်ကဆိုရင်ဒီကနေပြီးတော့ကျွန်တော်တို့24 hour format ကျွန်တော်တို့ digit ကို24ထိယူမယ်ဆိုတော့ဒီနေရာမှာကျွန်တော်တို့က24 hour format လို့ချင်းရင်ကျွန်တော်တို့ကခုနလိုမျိုးပဲ hh mm ss လို့ယူလိုက်ရင်ဒီမှာဆိုရင်ကျွန်တော်တို့ဒါ24 hour format ရမှာဖြစ်တယ်24 0ကနေတော့24ထိသွားမှာဖြစ်တယ်ဆိုတော့ကျွန်တော်တို့က24 hour format မလို့ချင်းဘူးကျွန်တော်တို့က12 hour format ပဲလို့ချင်းတယ်ဆိုရင်အဲ့ဒါဆိုလဲရတယ်ကျွန်တော်တို့အဲ့ဒီချိန်မှာ12 hour format ဆိုရင်ကျွန်တော်တို့ am pm ထည့်ပေးရမှာဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီဟာကိုထောက်ထားတယ်ဒီဟာကိုကျွန်တော်တို့ format ပြောင်းမယ်ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့ခုနလိုပဲ hour အတွက် hh minute အတွက် mm ပြီးတော့ second အတွက် ss ပြီးတော့နောက်တစ်ခုကဒီမှာသိရှိရတိုင်းမှာသူက am မြင်းဆောင် pm အဲ့ဒါကိုကျွန်တော်တို့ယူသုံးလိုက်မယ် am မြင်းဆောင် pm လို့သုံးလိုက်တဲ့အချိန်မှာဒီမှာကျွန်တော်တို့မရေးခင်တော့က24 hour format ပဲဖြစ်နေတော့မယ်ပြီးတော့ဒီမှာကျွန်တော်တို့ am မြင်းဆောင် pm လို့ရေးလိုက်တဲ့အချိန်မှာကျွန်တော်တို့ရဲ့ချိန်က12 hour format ဖြစ်သွားပါတယ်ဆိုတော့ဒီမှာကျွန်တော်တို့ဒါကိုအနာခောက်လိုက်မယ်ဆိုရင်ဒီမှာသူရှိရတိုင်းပဲဒီမှာ12 hour format ရရှိသွားပြီပဲဖြစ်ပါတယ်ဒီနေ့သင်ခန်းစာတော့ကျွန်တော်တို့ဒီ noun function ကနေပြီးတော့ရရှိလာတဲ့အချိန်ကိုကျွန်တော်တို့ function နည်းအားဖြင့်မဟုတ်ဘဲနဲ့ကျွန်တော်တို့ format နည်းအားဖြင့် noun ကနေပြီးတော့ကျွန်တော်တို့သစားစီဆွဲထုတ်ပြီးတော့အဖြေထုတ်ခြင်းဖြစ်တဲ့အချိန်ကိုထုတ်ခြင်းဖြစ်တယ်ဒီလိုအချိန်ထုတ်တဲ့နေရာမှာကျွန်တော်တို့တတိထားစရာနှစ်ခုဖြစ်ပေါ်လာတယ်အဲ့ဒါက minute နဲ့ second ပဲဖြစ်တယ်ကျွန်တော်တို့ minute နဲ့ month ဒီ month ပဲဖြစ်တယ်လပဲဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီနှစ်ခုအသုံးနှုန်းကသူရဲ့အသုံးနှုန်းကတစ်ခုချင်းစီက mm ပဲဖြစ်တယ်ဆိုတော့ဒီမှာကျွန်တော်တို့က mm လို့ပဲရေးရင်သူကဒီကနေတော့ဆွဲထုတ်ရင်သူကလချက်ချင်း minute နဲ့လနဲ့ရောနေတဲ့နေရာမျိုးမှာဆိုရင်သူကလကိုပဲထုတ်ပေးတယ် mm လို့ကျွန်တော်တို့ရေးလိုက်မယ်ဆိုရင်ဒါပေမဲ့ကျွန်တော်တို့ minute လို့ချင်တယ်ဆိုရင်ဒီလနဲ့ minute နဲ့ရောနေတဲ့နေရာမှာ minute ကိုလို့ချင်တယ်ဆိုရင်ကျွန်တော်တို့ hour လေးကိုကျွန်တော်တို့နာရီဒီကိုဘွားကျွန်တော်တို့ထည့်ပေးရတယ်နာရီကိုကျွန်တော်တို့ထည့်ပေးတဲ့ခါကျတော့မှကျွန်တော်တို့ကဒီ hour ဒီ mark လေးနဲ့ပြီးတော့ mm လို့ထည့်ပေးလိုက်တဲ့ခါကျတော့မှကျွန်တော်တို့22နာရီ19မိနစ်ကိုရရှိသွားတာပဲဖြစ်ပါတယ်ဒီနေ့စီစဉ်ကတော့ဒီလောက်ပါပဲဒီခန်းမှာရှင်းတာရှင်းရင်ကျွန်တော်တို့ comment ထဲမှာဝင်ရောက်ဆွေးနွေးတော်လို့ရပါတယ်ကျွန်တော်တို့နောက်တစ်နေ့သင်ခန်းစာအပိုင်း2မှာကကျွန်တော်တို့ခုနကလိုမျိုးအချိန်နေ့ရက် series မှာပဲကျွန်တော်တို့ကအခုတခါကျွန်တော်တို့ function နဲ့နာရီရဲ့မိနစ်ရဲ့စက္ကန့်ရဲ့ကိုဆွဲထုတ်သွားမှာဖြစ်တယ်ကျွန်တော်တို့ဒီခန်းကကျွန်တော်တို့ရှိတဲ့အချိန်ကနေပြီးတော့မှကျွန်တော်တို့က format နည်းအားဖြင့်အဖြေထုတ်ခြင်းဖြစ်တယ်နောက်တစ်ခန်းမှာကျွန်တော်တို့ function နည်းအားဖြင့်ကျွန်တော်တို့ပြန်ပြီးတော့အချိန်တွေကိုဆွဲထုတ်တော့မှာဖြစ်ပါတယ်ကျွန်တော်တို့စီစဉ်ကိုချိန်နဲ့တက်တယ်ဆိုရင် like share subscribe လေးနဲ့အားပေးတော့ကြပါအောင်ခင်ဗျာဒီခန်းမှာလို့ဆက်ရင်နောက်အပိုင်း2 hour minute second function မှာပြန်လည်ဆုံတွေ့ကြပါစို့